ကျွန်တော်တို့ကအနုပညာသမားဆိုတော့လေဟိုပရိသတ်ရှိရင်ပရိသတ်ကိုဖျော်ဖြေနေတာပေါ့ပရိသတ်မရှိရင်လည်းကိုယ့်ကိုယ်ကိုပြန်ပြီးဖျော်ဖြေနေတာဖျော်ဖြေဖို့အာယုံကရနေတော့အဲ့ဒါကိုယ်ကလည်းကိုယ်လည်းပြင်းပြေအောင်ပရိသတ်လည်းဒါကြည့်ရင်လည်းဟိုပျော်အောင်ဆိုပြီးတော့အဲ့လိုမျိုးစပြီးရိုက်ဖြစ်တာပေါ့ဒါပေမဲ့အများကြီးတော့ဆက်ပြီးတော့တော့တော့မရိုက်ဖြစ်ပါဘူးကျွန်တော်တို့ကတော့3လကျော်4လနီးပါးအိမ်ထဲအောင်းလိုက်ရတာဟုတ်နော်အောင်းလိုက်ရတော့ကျွန်တော်တို့ကအပြင်သွားကျင်တယ်ပေါ့အပြင်သွားကျင်တယ်ဆိုတာလဲကျွန်တော်တို့ရန်ကုန်ပို့ဆိုးတာပေါ့နော်ရန်ကုန်ကျတော့အိမ်ရှေ့ထွက်ရင်တောင်ရှူရတဲ့လေကိုကတိတ်ပြီးတော့သင်္ကာမကင်းဖြစ်တယ်လေအဲ့လိုမျိုးဆိုတော့ကျွန်တော်လေဝေါ်ကလင်လေးလေးရှူကျင်တာကြာပြီပေါ့နော်လွလွတ်လပ်ကြီးတဲ့ဒီ max တွေပါမရှိဘဲနဲ့အဲ့လိုမျိုးအားပါကြီးလေရှူပလိုက်ကျင်တာကြာပြီပေါ့အဲ့တော့အဲ့ဒီစံနာကတော့စဉ်းစားမိတာပေါ့ခီးလေးပေါ့နော်အဲ့လိုမျိုးဟိုရန်ကုန်မဟုတ်တဲ့နေဘက်ကိုခီးထွက်မယ်။နေဆိုလဲအဲ့လိုမျိုးတောတောင်တွေရှိတဲ့ဘက်ကိုခီးထွက်ချင်တယ်ပေါ့။အဲ့တော့ရှမ်းပြည်ပေါ့နော်။ဒါရွေးလိုက်တာ။ရှမ်းပြည်ဆိုအဲ့အလေးကရွေးချက်လေးရှိရယ်။နည်းနည်းလေးလဲကိုဗစ်ကိစ္စလေးရလဲနည်းနည်းလေးလဲကျွန်တော်တို့တည်တည်ငြိမ်ငြိမ်လေးစဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဒါလေးကအားလုံးတိုင်ပြန်ပြီးတော့တကယ်ချင်းတွေကလဲစိတ်တူကိုယ်တူပဲအဲ့လိုပဲသူတို့လဲလေးရှူခြင်းရဆိုတော့အကုန်လုံးစုပြီးတော့တွားပြစ်ကြတာပေါ့။ဟုတ်။အားရပါရလုံးလုံးလက်ကြီးနေခြင်းနဲ့ကျွန်တော်တို့ချုပ်ထီးမှုတွေဟိုပေါ့နော်။လိုက်နာမှုတွေရမ်းများတာပေါ့နော်ဒီကိုဗစ်ကြီးကလေ။အော်ဟိုလက်ကိုခဏခဏဆေးရတယ်ဟိုကင်ဒီကင်မလို့ရဘူး max အတက်ရဒီချုပ်ထီးမှုတွေကနေဒီကရတော့ခဏတော့လွတ်မြောက်သွားတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျင်းနေပါတယ်ဗျအဲသပိညက်လိုက်ဆိုခေါင်းကပူလာတာလေခေါင်းကပူလာတော့အဲညံ့ညံ့နဲ့တူတူတူသွားတာအဲမွန်းချက်တာတော့တူလူကိုလိုပါပဲเนาะဘာလို့လဲဆိုတော့ကျွန်တော်တို့ဟိုသူအများကြီးလိုပါတယ်လူတိုင်းလည်းမွန်းချက်ကြမှာပါကိုဗစ်ကာလမှာအဲ့အတိုင်းပါပဲဘာလို့လဲဆိုတော့လူလေးလေးရှူနေတဲ့လေတောင်ရှေ့မှာအကာအကွယ်တစ်ခုနဲ့ရှူနေရတယ်ဆိုတော့နော် max တက်ရပြီဆိုကြတဲ့ဒါမွန်းချက်မှုရဲ့အစပဲလေအဲ့တော့စိတ်ရဲ့မွန်းချက်ခြင်းဒီခန္ဓာကိုယ်ရဲ့မွန်းချက်ခြင်းကတော့လူတိုင်းမှာတော့ရှိပါတယ်ကျွန်တော်တို့ကြတော့ပူဆိုတာပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့အာတိသကဟိုဖြောပြမှုအတွက်ဟိုခံပြီးကျင်နေတဲ့လူတွေကြတော့လေဖြောပြမှုမပေးရလို့ရှင်မနေနိုင်တဲ့အနေအထားတွေတော့ရှိရပါတော့အဲ့တော့ပို့ပြီးတော့ဟိုတင်းကျက်တယ်လို့ခံစားရတော့ပေါ့ကိုဗစ်မှာတော့ကျွန်တော်တို့ကဒီဟိုပေါ့နော်ဖုန်းနဲ့ပဲကျွန်တော် Zoom လာလာအဲ့ဒါနဲ့ပဲကျွန်တော်စကားကြီးပြောပြတယ်နောက်ပြီးတော့ဒီဟို group chat တင်နေလဲစကားကြီးပြောပြတယ်ပေါ့နော်အဲဒီကြားထဲမှာ6လပိုင်း2ရက်နေတော့ကျွန်တော်တို့နင်းစီ acoustic ဆိုတာလေနင်းစီဒီဟိုတချင်းဆိုတဲ့ show လေးတခုကို live လွှင့်ပေးဖို့ရှိပါတယ်ခင်ဗျအဲ့ဒါ season နေပါတယ် media 7 9 season ပါဟုတ်အဲဒါသူဒီဘက်နောက်ပိုင်းမှာဟိုသူတင်လိုက်တာပေါ့နော်လှုပ်ထားတော့ covid ကာလတွေကလှုပ်ထားတဲ့သဘောတော့ရှိပါတယ်ตัวเออตะคู่ลงเนาะเปลี่ยนเสร็จๆลุดัดแต่ดูเดียวไม่รู้ละไม่ดีปิปิย่อชื่อเลยโหเชิญมาจนเวกก็จ่าวาดาเนี่ยจนโควิดกาลมาตายกันเนาะตลอดเวกตัดตลอดอยู่วะเลยว่าတော့โควิดมาจนซင်းซ่าเลยไอ้เนี้ยมาหนีပြီးတော့ทีวีជីไลซ้าไลเนี่ยဆိုจนแทบตัดลาผู้ชื่อเออแล้วจนไอ้อย่างโหสั่นญิมะลุบไปไอ้มาจนเนี่ยโควิดกาลมาจนเลี้ยงกันนี่ปิมิตรันลุดเลยเออเนเน่จ่าวาดาအဓိကတော့ရုပ်ရှင်ကတော့ကျွန်တော်တို့အနုပညာသမားတွေကရိုက်ချင်တာပေါ့နော်အဓိကဟိုထုတ်လုပ်တဲ့ producer တွေလည်းထုတ်လုပ်ရဲအောင်မအောင်ကျွန်တော်တို့ကအဲ့လိုလေးစဉ်းစားရသေးတာပေါ့ဘာလို့လဲဆိုတော့ producer တွေမထုတ်လုပ်နိုင်မထုတ်လုပ်ရဲရင်လည်းရိုက်ကူးဖို့အဆင်မပြေဘူးလေဘာလို့လဲဒီ covid ရဲ့စီးမျက်စီးကန်းတွေကကျန်းမာရေးရောကျွန်တော်တို့အကုန်လုံးတကဘာလုံးကဟိုသတ်မှတ်ထားတဲ့ဒီရုပ်ရှင်ထုတ်လုပ်ရင်းနဲ့ပတ်သက်တဲ့စီးမျက်စီးကန်းတွေအချက်လက်တွေများတယ်များတော့သူတို့ရဲ့ production တွေရဲ့ပုံကျစရိတ်တွေပိုတက်လာတယ်ခင်ဗျအဲ့လိုမျိုးလေးရှိရဲ့ဟောလိဝုဒ်တို့ဘာလို့မှထုတ်ထားတဲ့စီးမျက်စီးကန်းတွေဆိုကျွန်တော်တို့ဒီလိုမိုက်တွေကအစဟိုသေယုတ်ဆောင်တယောက်သုံးပြီးနောက်တစ်ယောက်ပေးမသုံးရတဲ့ဟာတွေကိုအထိပါတယ်အဲ့တော့ကျွန်တော်တို့ရဲ့ကုန်ကျစရိတ်တွေကအရန်တက်လာနေမယ်အဲ့တော့ production cost တွေတက်တဲ့အချိန်မှာတစ်ဖက်ကလည်းဘာဖြစ်လဲဆိုတော့ယုံနေပေါ့နော်ပြတ်သားရေးကနေပတ်ဆက်ပြန်ရှာရဲယုံနေအနေထားကလည်းဥမာ social distancing ရေးကကျွန်တော်တို့တစ်ခုံကြားနှစ်ခုံကြားဖြစ်သွားရင်ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့လူတစ်ထောင်ဝင်တဲ့ယုံက900ပဲဝင်တော့မယ်အဲ့900မှာမှကျွန်တော်တို့ကဟိုယုံနဲ့ယုံမှန်ရှင်နဲ့ကားပိုင်ရှင်ကဘွဲချန်စိတ်ဖြာကြရတာဆိုတော့ percentage တွေနည်းမယ်။ဟိုဘက်က production cost တွေတက်လာပြီးတော့ဒီဘက်ကပြန်ရတဲ့ percentage တွေပြန်နည်းသွားတဲ့ဒီကချိုးရတော့မကြဘူးပေါ့နော်။အလူဆိုးမကြတော့ production တွေကထုတ်လို့ရဲဦးမှာတော့ကျွန်တော်တို့ကလည်းရိုက်လို့ရမှာပေါ့။ကျွန်တော်ထင်ပါ production တွေကတော့ချင့်ချိန်နေတဲ့သဘောပဲရှိပါလိမ့်မယ်။မထုတ်လို့ရဲသေးဘူးလို့ကျွန်တော်ထင်ပါတယ်။